ေဒနာတယ်မင်းနောက်နေ့ကပြီးလုံးပေါက်လိုက်တော့မင်းဂျင်းနေပါနေနာရေရောက်အဲဒီနေ့ project ဒီတစ်ထိုင်းနဲ့အဆင်ပြေလို့ရတော့ကားတွေတိုက်တွေဝင်လို့ရတယ်ဒီနေ့ဟင်းပွဲတွေလည်းပြင်ဆင်ထားတာတော့အများကြီးဆိုတော့အဆင်ပြေမှာပါဟုတ်ရောက်ပြီလားအာကြာဝန်တာပါထိုင်ပါထိုင်ပါဒီနေ့ဆရာလာမယ်ဆိုလို့လေကျွန်တော်ဒီမှာဟင်းนี่အများကြီးမှားဟတာဗျအဲ့တော့ဒီကောင်ဘာသဘောလဲမသိဘူးငါလာတိုင်းဟင်း10ပွဲပွဲ20တော့မှားတာငါကငါဝယ်မစားနိုင်ဘူးထင်တယ်မသိဘူးကကောင်ကအဲဆရာဒီမှာဟင်းပွဲတွေအကုန်စားလို့ကုန်မှာပဲပြန်လိုက်ပြီနော်အမင်းဘာသဘောလဲအဲမင်းကဝါတယ်ဆိုပြီးတော့မင်းကအကုန်စားပြီးမှပြန်တော့မပြောဟလားမင်းပါဟုတ်လေကျွန်တော်ကစေတနာနဲ့အောင်စေတနာတယ်မင်းနောက်နေ့ကစားပြီးလုံးပေါက်လိုက်တော့မင်းလာပြီးတော့ငါကငါမဝယ်စားနိုင်ဘူးထင်တယ်လူပါဝါမင်းไอ้ยาจ๊ะละ200ไปได้มั้ยจะจะลงจ่อจะลงเนเน่တော့ซาวอ่ะอ๋อเสี่ยเสี่ยปาใจมั้ยไม่ตีรู้เสี่ยถั่วหินนี่อ้ายมาหาเว้ยเสี่ยอาสินปีบาเลยเมงอ่ะงาอกုံใจเลยเมงตอนนี้ก็เสี่ยดีไซน์สเปเชียลเมนูฤบนเนาะเสี่ยเสี่ยดีมิ้วชูชินนี่ใจมั้ยล่ะอยั่วส่งจ่อใจมั้ยล่ะวัดตาลงจ่อฤใจเด้ใจเด้กုံลงแชร์บาเว้ยเสี่ยเสี่ยดิอลุดด้วยเลยเสี่ยฉันก็เนเน่ฮ่าๆสินพี่ว่ะน้องเนี่ยไอ้ลูกโผล่ขึ้นตุเนียอยู่ไล่โอเคเสี่ยจิซุเนาะจิซุดีโปรเจกต์ก็တော့อสินดีပါတယ်ဒါပေမဲ့အခုရဲ့ပိုင်းဒီကုန်စည်နှုံးနေရာလဲတက်တာကြောင့်လေကျွန်တော်တို့ဒီ 5% extra တော့တိုးပြီးတော့အခုစီယာယူมาอสินပြေပါမယ်ဗျာမင်းအဲ့ဒါတော့မမိုက်ဘူးว่ะตาကြီးเนาะမင်းတို့ community ဒီအဆင့်ကနေဒီအဆင့်ထိရောက်ဖို့ငါဘယ်တော့ထောက်ပံ့မိလဲဆိုတာမင်းသိဆိုမင်းအခုငောင်းလာပြီး 5% inspect ထပ်တိုးမယ်ဆိုတော့ငါတို့ share sub လို့လုပ်ထားတဲ့ plan တွေကနည်းနည်းနောက်ဆုံးတော့မထင်နဲ့ရင်းနေပါနေနာရဲရောခုပြောရတော့အားနာလို့နော်ခုကျွန်တော်တို့အခုကုန်ဈေးတွေတအားတက်နေတယ်ဆိုတော့ကျွန်တော်တို့ခုပြောချင်ပေမဲ့လည်း 20% extra ထပ်ကောင်းမှာဖြစ်ပါတယ်ဘာ20% ဒါပေမဲ့အခုနဲ့ကျွန်တော်တို့နဲ့အလုပ်လုပ်တာတော်တော်ချာပြီဆိုတော့ကျွန်တော် boss နဲ့ပြောပြရပြ။ Okay ကျွန်တော်တို့အခု 20% တိုးမယ်အောင်ကျွန်တော်တို့ company ကတဝက်ခံပြီးပြီ။ဟို 10% ကျွန်တော်တို့ပေးလို့ပြရပြ။ Okay ။စင်ပြေတဲ့။စာချုပ်ထုတ်လိုက်တော့ Okay ပါဆက်။ပါဦးမလား။ပါရပြ။တော့ဘာကမှမပိတ်နိုင်အောင်ထုတ်ရအောင်စာချုပ်။ဗမာလေ။ဗမာ။အိမ်မှာငါချုံပဲဘူးမှလုံးဝမလုပ်မရှိဘူးဟိုင်မမမပါလေဆာလောက်တာလေနည်းနည်းကြာပြီဆိုဆာလောက်ရင်းနဲ့ခဏတော့ဂိမ်းလေးဆော့ပြရဟမ်ဘယ်ဟောမဟုတ်ပါဘူးဆာလောက်နေတာလို့ဆာကြိုးစားနော်ခဏတော့ဂိမ်းဆော့ပြရဟိဆာလောက်ခိုင်းတော့ဂိမ်းထဆော့ဟာตาเก่งซ่อเนี่ยเลยสาลุโลยาดามิฮ่าตาเรเก่งซ่อเนี่ยเราสาลุโลโจซาเนี่ยไถมาไล่ตาตาเอ A B C D E F G A H I J K L M N O B มาเฮ้ยไปมาเฮ้ย